Mandali yangin dao. Lijin maong damani jo. Patamasin mahawa sawawa pya. Namo dada bhagavado arahado dhamma dhammu dada. Namo dada bhagavado arahado dhamma dhammu dada. Namo dada bhagavado arahado dhamma dhammu dada. Agudu mya shansha bele kudu daya shibwabade. Mimi say da sese buse. Idomba pya somabe. Tadu, tadu, tadu. Yene, the town do ya conese chalcune, never love ye. Tenningani, net house a lady, didn't ma conne yet. Nya conna nai a chema, singabu nangan. Dhamma download me da duroi, Dhamma dana, Dhamma nogha, Dhamma buza guzo, shifin. Yama nangan, danangan loshi. Dhamani jo sa chakrika mya lu alaya shini jare. Sadin daiti adwe, manale myo, nangan no briyadi tadana dagado. Inglesa ba mokha, dauta ashin azara si zimbi. Manali yangin dong, lijin maong, damani jo sadin dai, padana nayaga, dadana deza damasariya, winiya widu, tiga nigaya widu, abidama widu, shamai bataan atu dendan nibya siyaro, padanda widu da, pocha ade, damani jo batama sen, We need Mahawa Sawaba Pya. Yaku Amane Pochaje Pibare. We need Mahawa Badago Mahagana Yung Chondai. Asian Duzena Viwenda Yeda Siende. We need Mahawaga Badido. Pochaje Saogo Adika Ta Laga and Bubido. Pocha be Dwama Pibade. Sawa Lade Devi Nyani Ne Ashendu Dena Linga Rai Mahawaga Badidogo Kaintayama Pidalo. Mahawa Badido Saoji Gole Shema Chatayama Shibare Tine Amane Pocha Jani Ne Mahawaga Badido Pocha Jet Samyana Number Do Badesa the Mo Badan Apoin Yawni Babi Mahawaga Badido Bodhi Gata Samyana Namba Di Li Jom Yau But these are the Mo Badan Apoin But these are the Mo Badan Go But Di Aisa Dan O Badan Lo Popya Yame Aira, Badi Aisa, Dan Obadan Lo, Pophyaya Bame. Kwasi Badi Badeda Dophyen, Naudara Jao, Ta Wambu Ne Badi Go, Ta Dlin Jai Ne Badi Biu, Kwenchi Gap. Maharadre Dophyen, Naudara Jao, Negahe Go, Ma Biu, Now, Uru ni nao dhebo yao. Mapao igam ye hu do. Niyan a ya. Para dhebo wa thane do pshin. Bazao drongo bazao nalong bhu. Tarida dhebo bhu do. Padeza dhamo badan.
ပြီးပါတယ်ရုပ်တက်ကအရာကြီးရမှာမဟုတ်ပါဘူးဘုဒ္ဓဘုံမြင်လိုက်ပြီဆိုလို့ရှိရင်ပုတ်ဖြိုက်တရဖြတ်ထားတဲ့ပုဂ္ဂိုလ်ပဂရိတံပြန်ဖြစ်အောင်လုံးလိုက်ခြင်းဟာရုပ်တက်ခြင်းပါပဲပတိစ္စဆိုတဲ့ပုဂ္ဂလေးကိုဝေဖန်ပြပါဦးမယ်ပတိစ္စကပတိရှေးရှိသောဣဒ္ဓ သမုပ္ပါဒဆိုတဲ့ပုဂ္ဂလေးကိုဝေဖန်ပြပါသမုပ္ပါဒမှာတန်ရှိဥရှိရှိသောပဒဒအဲ့ဒီပဒဒကလေးကိုတန်ဆိုတဲ့ဥပဒါရဘုတ်ပဒဥဆိုတဲ့ဥပဒါရဘုတ်ကလေးနဲ့တန်းစာဆင်ထားပါတယ်ဥပဒါရဘုတ်တို့မြည်သည်ဓာတ်တွေကိုတန်းစာဆင်တာပါပဲခုတော့ပဒဒလေးကိုဥပဒါရဘုတ်နှစ်ပုတ်နဲ့ တန်းစာဆင်ထားပါတယ်အဲ့တော့သမုပ္ပါဒံမှာပဒဒဖြစ်ပါတယ်အဲ့ဒီပဒဒဒီစုလို့ကြည့်ရပါမယ်ပဒဒဒီဒီဝါဒီကိုင်းစုရာဒီကိုင်းတို့၌ဖြစ်၏ဤကအနွယယာကြံချောက်ကိုင်း၌မဖြစ်ဤကယာတိတွေကအဲ့ဒီတော့ တန်ဥဆိုတဲ့ဥပဒါရပုတ်လေးတွေကိုဖြောက်ပြီးတော့ပရဒတကုတဲပဲအာချကိုင်းစင်မဲ့ဆိုရင်ပိဇတိပဒေတိပိဇန်တိပဒန်တိပိစေတိပဒေတိပိစေတပဇေတပိစေမိပဒေမိပိဇာမိပဒေမိပိဇာမပဒေမာဤကဲ့သို့ ကိုင်းစင်ရပါမယ်အာချဝိဘ96လုံးဝိဘ10အကုန်လုံးစင်ရရပါလိမ့်မယ်နောက်အဲ့ဒီစာမျက်နှာနံပါတ်1မှာပဲစာကြောင်းရေ၄အနုလောမပတိလောမံအနုလောမပတိလောမံကို ကာရကအနေနဲ့မှတ်ရမှာတော့နုလောမပတိလောမံဆိုဝိဘကတော့အံဝိဘအံဝိဘဆိုလို့ရှိရင်များသောအားဖြင့်သိကြတာကံအနေကမ္မတိဒုတိယဒီမှာမဟုတ်ပါဘူးကရိယာဝိသေသနာအနေဒါလေးကိုမှတ်ပါကရိယာဝိသေသနာအနေအံဝိဘတိကံနဲ့မှာမသက်ကရိယာဝိသေသနာနဲ့မှာတက်တယ်လို့ ဒီလိုလေးမှတ်လိုက်ပါနောက်မနာတာကာတိတဲ့၅ချောင်းမြောက်ရောက်သွားပါပြီမာဝကပါဠိတော်စာမျက်နှာနံပါတ်၁မနာတာကာတိကိုပို့ပြတော့မနာတိအာကာတိတိခွင်ဤကျွံရာတရေတော်ပန်းသုံးဖြင့်ရှေးဤတရကိုချေဒုတိယပိုင်းဒီကံသုံးဖြင့်နောက်အတရကိုအာဒီကပြု ဒါကိုနောက်အာတုကမနာတာကာတိပြီးရုပ်တော့ဆိုတာအရာကြည့်ရတာမဟုတ်ပါဘူးဉာဏ်ကလေးနဲ့ပြီးအောင်လုပ်ရတာဖြစ်ပါတယ်မနာတာကာတိမြတ်စွာဘုရားကပရိစ္ဆသမုပ္ပါဒ်ကိုနှလုံးသွင်းတာဆိုတော့ဖရာဆိုတော့ကုသိုလ်အကုသိုလ်မရှိဘူးလေဒါကြောင့် မာဂရိယာညာနသံယုတ်စိတ်၄ပါး၌ရှိသောပညာယဤသို့မဟုတ်ပစ္စဝေခဏညာယဤပညာပညာဘောပစ္စဝေခဏညာယဤမနာတိအာဂာတိလို့ပုတ်ဖြတ်မနာတိကနံဘုတ်အာဂာတိကအာချက်ဘုတ်နံဘုတ်နဲ့အာချက်ဘုတ်ကိုပေါင်းပြီးတော့တန်တိ လောက်ထားတာနာနဲ့အာချရောစထားတယ်လို့ပဲမှတ်ပါတော့အရှင်သူဇနာဘိဝန္တယမာဝကပါဠိတော်စာမျက်နှာနံပါတ်၄ကိုတွားကြပါစို့ခုနကမနတာကာတိမနတိအာဂာတိအာဂာတိဆိုတဲ့ပုဂ္ဂလေးဟာအာချက်ဘုတ်ဖြစ်တယ်ပုတ်ကြီး၄ဘုတ်
ดีท้าวโลลูอัดนันจะอุบัตตานิบาตาลิพยาปุจิมาเดนันบุอาชะบุอุบัตตาระบุนิบาบุโลปุจิเลบุชีบาเดอะนี่ปุจิเลบุเทมาอากาศดีดีอาชะบุဖြစ်ပါ ဘာကြောင့်အာချဘောလို့ခေါ်တာတုံးဆိုရင်လက္ခဏာ6ပါးနဲ့ပြည့်စုံလို့ပါအာချလက္ခဏာ6ပါးကဘာတွေလဲလို့မေးရင်ယန္တိကာလံတိပုရိတံကရိယာဝါစီတိကာရကံအတိလင်္ကံဒွိဝဆနံတရာချာတန်တိဩဇတိဒါအာချလက္ခဏာ6ပါးအာချလက္ခဏာ6ပါးနဲ့ပြည့်စုံတဲ့အတွက် အာဂာတိဒီအာချဘောအသေးစိတ်ပြောနေမယ်ဆိုရင်ကြားနေလိမ့်မယ်ဒါကြောင့်အာဂာတိအာချယုတ်ကလေးသွားကြစို့အာဂာတိကရအောဤဒါကအဓိကပဲကရအောဤကနေပြီးတော့အာဂာတိဖြစ်အောင်လုပ်တတ်ရင်အာချယုတ်တဲ့ဘယင်ဖြစ်တော့ဒါပဲယုတ်တဲ့ဟာအင်မတန်မှအရေးကြီးတယ်ကျေးဇူးတော်ရှင်ကဘာကျော် လေဒီဆရာတော်ဖျားကြီးကစာတတ်လက္ခဏာကအမြားမရှိတပါးတာရှိ၏တဲ့တပါးဟူသောကရုပ်တွေ့တတ်ခြင်းမင်းဒီရုပ်တွေ့တတ်လျင်စာတတ်သည်လို့ကဘာကျော်လေဒီဆရာတော်ဖျားကြီးကမိတ်ဆိုသွားတယ်ဒါကြောင့်အာဂာတိဆိုတဲ့ပုဂ္ဂလေအာချယုတ်ကလေးကိုရုပ်တွေ့တော့ ကရအောဤကအဓိကပဲကရအောဤကိုအာဂာတိဖြစ်အောင်ရုပ်တတ်ဖို့အရေးကြီးတယ်ဒီအာဂာတိဆိုတဲ့ပုဂ္ဂိုလ်အဲ့တော့ရုပ်တတ်တဲ့ခန္ဓာဒီစာဥဒ္ဒေရှိတဲ့အတိုင်းအရကျက်မယ်ဆိုလို့ရှိရင်တော့အဲကြောင်းပြင်းပဲထွက်ခလုတ်တိုက်တဲ့ခလုတ်တိုက်တာနဲ့ဒီအာဂာတိပုဗ္ဗာမေ့သွားလိမ့်မယ်အဲ့ဒီလိုမမေ့အောင် ကျန်စီရမှာကျန်စီရမှာအဲ့တော့အာချရုပ်အတွက်ခြာနီးကတော့၄ကျွန်းမှာအောင်တာမဏေကျော်စာသင်တဲ့ခြာနီးဟာတဏ္ဍာန်ကလုံးအကောင်းဆုံးဖြစ်မယ်လို့ယူဆပါတယ်။ဘာကြောင့်လဲဆိုတော့အာချရုပ်အတွက်တိုင်းတွက်လိုက်တိုင်းဒီเจ้ามาရှိတဲ့စာသင်သားတွေဟာနားမလည်တဲ့အာချရေလို့မရှိဘူး သူတို့မကြိုးစားလို့ဒါနောက်ပိုင်းမရရင်နေမယ်နားလေကြတယ်နားလေကြတယ်ဒါကြောင့်အာဂာတိအာဂာတိအဲ့တော့၄ကျင်းမအောင်အာဂာတိအဲ၄ကျင်းမအောင်အာချချာနီလေးနဲ့ပဲပြောသွားပါမယ်အာဂာတိဒါကလေးပြောပါဦးကွာ ဓာတုထပြောပါဦးကွာကရကရနေပြုခြင်းအနေ၌ဝတ္တတိဖြစ်၏ဓာအမိမိပါဦးကွာဝါရယောဓာတောရာကုံအကျင်ဓာတုံအကိုချေပါဦးကွာဓာတုတံတော်လောဘောနေကတရတာတလုံးဓမ္မမချေယာချေပါနှလုံးတာ ဩပြစီတတ်ပါဩကွာတဏှာတိတော့ဩဤရံဤဝိဘတတ်တပါဩကွာသမိပိဇဒနီကရတကိုကာတပြုလိုက်ပါဩကွာကရတကာတတမိဇဒနေမိတုတ်၌ကရတကာတတမိဇဒနေမိတုတ်ဖြင့်ကရတကိုကာတပြုဩပြစီတတ်ထားတဲ့မူလတမဖရာအဲ့ဒီဩပြစီကိုချေပါဩကွာယုံမပြီးတုတ်ကြီးနဲ့ဆော်တဲ့ဟဲ့ကွာစီဓာတုတုတ်ကြီး ဓာဤအစနိုင်အလာဘာအလာပါဩကွာ
Agara gamo hinya dani iza dani kala di badi du. Agadi bivi la bivavi vea. Arilo rajayale me agadi karada hede. Now. Sajong ying ama. Aweza bisaya lo shi vade. Aweza bisaya gu dwajadu. Aweza bisaya re. Aweza u do a jong jong. Dama vipagu abhyutara ho de. Ari dama vipagu miyato adi ma lo beja. Dima jong lo beya mehe karana ane. Karana ne na bisami vipate dosingaro karana tisare. Karaka imata ayejire. Imata ayejire jong. E kabajo jambu siaro. Siaro boga. Do piano muga nim. Sadinda deviri ga. Siaro via, siaro boama. Imata ma jina siago mare. Vidika do won tong long way yellow now nang get ave, siaro and in it. Yaku badi myang lo up badale paya. Arikama siaro bo piano muga nima, bio dwada. Nago, yaku a chain. Karaka, boja, bime, bogo, she, nga lachin, badi de lo. Egedo, main jaro move by the day. Tegedo, siaro piagia, karaka, na, melelo, ho, bau, karaka, ila, imia lautio, a ye jide lo. Pure dwaro, mujim, she badi, tajo, karaka. Era weza bisia, karaka, droligu, gona, karanati, za do, she, karana, nena, bizami, weba, de, dulogulu, yancha, no, abara, nelu, chala, imabo, Era, a weza, sura, a waze, pe, weza, yes, sanjimbe, moha, bo, moha, agudoze, sanabane, shine, agudoze, sanabane, shido, moha, lu, koya, Damyoda damago yevas, agudose, sendaba, moha, jin, do, sedate, nese, chauba, wukoya, me, ara, damyoda, dama, weirana, abjin, dole bade, ule bade, doro u, weirana, domyo, bo, hey abjin, love a moon, mohamu, love a moon, doda muga, dwee hey, Mohamu ga ega he, kesa abhyen, so kesa, dwada abhyen, chau dwada, ayon abhyen, logi ayon, tomo, logo dara jen, alonso ayon, wetu abhyen, dwadamu di hariya wetu go amyen mi I, lobamu mohamu di hariya wetu go yanka mi ve, yanka mami, Egedo Piavame, Aramaniga, Dama, Mayen, Mazo, Yong Bain, Lidon Chain, Mazo, Yong Bain, Lidon Chain, Lidon at Domba. Kamading other Livarega, Kamading other Livarega. Tripins are winning the same, and not at Doma, and I know lie. Janet Kamase, dear, Abinian Dwee. Era, agudose, sanabana, shide, mohaye, aramanika, damave, weza, bisayare, aweza, bisayama, aweza, sure, bokalig, weban, yava, ome, aweza, mana, shihido, we da da kaligu, na, sure, uba, niba, niba, bokaliga, Tanda senta da gua, vida ga di de, naga, mohu, di da mohu, madibu bo, madibu maite, malay ma busure, adebe bo, imada maida ve, era balaudia maite unsuro, di away zaga, la vie, la gueninya, dan go yang a che, adiche ma mo mo nyiriele ja, Mimi ale dao jire yao. Erilo. Inga liwa shire. Amai mao nyire gu.
ပိုးပြီးတော့မိုက်တာကအဝိဇ္ဇာလို့ခေါ်တဲ့မောဟစေတသိက်ဖြစ်ပါတယ်ဝိဒါကတိတယ်နာကမဟုတ်ဘူးတိတာမဟုတ်ဘူးတော့မသိဘူးမိုက်တယ်မလိမ္မာဘူးမိုက်တယ်အဲ့တော့ဝိဒါတာတဲ့မင်းတို့ကတော့ဝိဒါတာကဘူးဘူးနဲ့တလောင်းနဲ့ပြီးသွားမယ်ဟဲ့တလောင်းနဲ့ပြီးသွားမယ်အဲ့တော့ တလောင်းနဲ့မပြီးကြနဲ့အာချာကိုင်းကြီးကရှေကိုင်းရှိတာကွာအဲ့ဒီရှေကိုင်းနဲ့မှာရှေကိုင်းနဲ့မှာဝိဒါဒတိဘူရုဝိဒါဒတိဘူဝါရီကရုရာဒီကိုင်းနဲ့ကိုင်းနိုင်ဖြစ်ဤဤကအနွာယကြံချောက်ကိုင်းနိုင်မဖြစ်ဤကပြာတိရေကဒီလိုသိအောင်လုပ်တာအဲ့လိုသိမှာ ထက်ကိုယူရအာချာကိုင်းစင်ပြပါလို့မေးရင်ဒီမှာပေါ့အဲ့တော့အရာတွေကိုအာချာဝိပါ96လုံးနဲ့ဝေးပန်းရမယ်ဟဲ့ဝိဒတိဝိဒတိဝိဒန္တိဝိဒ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 ထဝိဒထဝိဒာမိဝိဒာမိဝိဒမဝိဒမဘာညာကွီကွာပေါ့ကွာအဲ့တော့96လုံးသွားရောပေါ့ အဝိဇ္ဇာမှာအာလေးဖြိုးလိုက်တော့ဝိဇ္ဇာအယညံကိုကောက်ရမယ်ဟဲ့ဝိဇ္ဇာအယညံကိုကောက်ရမယ်ဟဲ့ညံကိုကောက်ပါအဲ့တော့ဝိဇ္ဇာကိုဓာတ်အမျိုးမျိုးကျန်တဲ့ဘောကွာတချို့ကတော့ဇုဓာတ်တဲ့ဟဲ့တချို့ကဇုဓာတ်တဲ့အဲ့လိုကျန်ထားတယ်ဇုဓာတ်ဆိုရင်တော့ကွာဇဝတိလို့ ဒီလိုလုံးလိုက်ပေါ့ကဲနောက်တနည်းလေးမပြောတော့ပါဘူးကွာအဝိဇ္ဇာပစ္စယာသင်္ခါရတဲ့ပါဠိတော်၅ကြောင်းမြောက်မှာသင်္ခါရတဲ့သင်္ခါရကိုပို့ပြရင်တန်ခါရပေါ့တန်ခါရတန်ရှိရှိတော့ကရဒတ်ဟိကရဒတ်အဲ့ဒီကရဒတ်ကို တန်ရှိသောကရဒတ်ကိုခရပြုထားတာပေါ့ကွာတတဲ့နေရှိသောနေကိခလေးကိုဝက်ကန္တဝဝက်ကိနဲ့ငါပြုထားတယ်ဟေးငါပြုထားတယ်ဒါသင်္ခါရအဘောအာဒီကပြုထားတယ်လင်အပြင်ပုံးလေဝုရိဒါဒီကိုင်းအာကာရန္ဒ အဲ့တော့သင်္ခါရဆိုတဲ့ပုဂ္ဂလေးကိုနန်းကိုင်းစင်ကိုင်းယံပုရိသနဲ့အတူဆင်ရမယ်ကွစိတ်ဓာတ်ကိုကျင်ညာလို့နဲ့အတူမဆင်ရဘူးအဲ့တော့သင်္ခါရဆိုတာစေတနာကိုကောက်ရတယ်29စီးလို့မှတ်လိုက်29ဆိုတာကအမဲက29အဖြူက29ဆန်းနဲ့29နဲ့ပေါင်း29အဖြူအယ မကုသိုလ်ကိုမကောက်ရဘူးလောကုတ္တရာကုသိုလ်ကိုမကောက်ရဘူးလောကီကုသိုလ်ကိုကောက်အမဲရအကုသိုလ်စိတ်29ပါးကိုကောက်29နဲ့29နဲ့ပေါင်း29အဲ့ဒီ29ပါးနဲ့ရှိတဲ့စေတနာစေတသိက်ကိုကောက်ရမယ်ကွာစေတနာစေတသိက်ကိုကောက်ရမယ်ဟဲ့အဲ့ဒီသံယုတ္တဓမ္မမေးရင်တော့အဲ့ဒီ စိတ်က29ပါးစေတသိက်ကစေရနာခြင်းစေတသိက်50တပါးကိုကောက်ရမယ်ဟဲ့အဲ့ဒါသံဗျုဒ္ဓဓမ္မပဲကွနောက်ပြီးတော့စာအဝိဇ္ဇာဝိညာဏံ5ကြောင်းမြောက်ပေါ့မဟာဝက်ကပါဠိတော်စာမျက်နှာနံပါတ်1 5ကြောင်းမြောက်တစ်ကိုလှမ်းထားကြပါတပည့်အပေါင်းတို့ ဝိညာဏဝိပုပ္ပညာတတ်ညာတတ်ကလေးကိုဝိဥပဒါရာပုံလေးကအလှဆင်ပေးတာဟေညာတတ်လေးကသူ့ကိုယ်သူကိုယ်တိုင်မလှဘူးကွာလှအောင်လို့ဝိဆိုတဲ့ဥပဒါရာပုံလေးကအလှဆင်ပေးတဲ့ဟေဥပဒါရာပုံနိဗ္ဗာန်တုတ်ပုတ္တိုလ်မြည်သည်အဲဓာတ်တွေကိုအလှဆင်ပေးတာတခါတရားရှေးဆုံးကနေတယ်တခါတရားအလဲကောင်းကနေတယ် တခါတရားနောက်ဆုံးကနေတယ်ပုတ္တိုလ်ဤအစအလေအဆုံးမှာသူတို့ကနေကြတယ်ကွဝိဆိုတော့ဝိဥပဝိဝိဆိုတော့ဝိရှိရှိတော်လို့ဆိုလိုက်ရုံပေါ့ကွာ
Nyagaro, Nyadabo, Najido, Nangedo, so in Ubi Zilo, Maja, hey. Ero Nyada Nyadago, Achagans in Java, the Zanadi, Nayadi, Zanadi, Nayadi, Kiadi Gaino, Kiadi Dai, Zanadi, Nayadi, Zanandi, Nayandi, Zanadi, Nayadi. Sanata nayata sanami nayami sanama nayama kilo winyana ya logi wibe 32 ba ko kau ya de he logi wibe 32 ba ko kau ya de he tinkhara ga 29 sirena so ro winyana ga kiwi 32 bo kwa ero Winyana bisya li twa omehe nga jau miao. Winyana bisya aya kao kanyin ore kuna nga nese guye donze niye. Nese guye donze niye. Chau se daba koya mabo kwa. Chau se daba pshilavi winyana bisya ke chau jau miao nama rubangu twa jadu. Nama aya logi wibe kunanga donzene logi wibe donzene ba ari donzene ba ne shene sede donzene ngaba donzene ngaba ara koya bame dala yadena popia gilado sa ayadena ne kwa yawa ma dana dara la sagama dobi sa dinchadara nao Nogale adara now needed a dwe, laji lamehe, laji la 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 le la la, la guen si re, rubaderi, siaji ga, la la na, maui de do, la le ne laji garo, the tuba ve gualo, dilo me ta de, sago da view a madro, da sa da wa dope, sago da view, ara lele li babe. Ero Ashin Duzena Piwan Daya Saugo Ero Adiga Lega in Tabido Dominijo Sawago Pucha me Dominijo Sawago Dinja me Saja Sade Alonia Disa O da One Lone Law Bade Ero Namaru Babisia Dala Yedena Mas Naga ayadana sura bokali ko vivan ma au me ayadana ma a shi shi do yada dat yada ga ro bu bo yada dat di bu wa di kai nai phi i ga anwa ya jan khone kai nai ma phi i ga bya di re ga yada di yadan di yada tha yada mi yada ma lo i ga do a cha kai sin ya ba lo Achagan Sinya Balo Ke Padogo Dwamehe Padore Sajong Yiga Kone Jom Yomahi Padore Padogo